ချမ်းမြေဝင်အမောင်အပိုင်း29လီဘီဒီယနေ့မတတိဆရာခြုံတော်တွေကိုဖြတ်ပြီးကျမအိမ်ဘက်ကိုကားမောင်းပြန်လာလိုက်တယ်။နှာကောင်ပိုးသက်စေတဲ့စုပုံပြစ်ထားတဲ့မြေခွက်ကဒီလံပေးတနေရရမှာပဲ။အမိုက်ပုံတော့ကျမမျက်လုံးနဲ့တက်အပ်ကြီးမမြင်လိုက်ရဘူး။အဲ့ဒီဘက်ကနေလွင့်လာတဲ့အမိုက်အဆားနာတွေကတော့တလန်လုံးမှာမျက်စိတဆုံးပဲ။ထောင်ပေါင်းများစွာသောပလတ်စတစ်အိတ်တွေကကိုင်းမဲနေပေါ်မှာတိုးရဲလောင်တင်းလို့တဆီမင်းစာတွေလိုလေထဲမှာဟိုရင်ဒီရင်နဲ့မိုးဖွဲ့ဖွဲ့ကြလာတယ်။တဖြည်းဖြည်းနဲ့ပူသေးလာတယ်။အေးလာတယ်။ကားထဲကနေလမ်းကြည့်လိုက်ပြင်ပကပါအလွာတလွာချာနေတယ်လို့မှုံဝါနေတယ်။လမ်းပြီးမှမြေပေါ်တပုံတွေ့လိုက်တဲ့အခါဒါမှမဟုတ်တပင်အစုတစ်ခုခုကိုမြင်လိုက်တဲ့အခါတိုင်းကျမတွေးမိတယ်။ဒီယွန်ဒရာဆိုတဲ့မိန်းမတေးပြီလားအသက်ခံရတာလားသူ့ကိုဘယ်နေရာမှာမြုပ်ထားသလဲညီကြီးထဲမှာအယိုးတွေဆွေးနေပြီလားဆွေးမသွားပဲကြံနေခဲ့တဲ့ပစ္စည်းတွေရောနိုင်ဒါမှမဟုတ်ဖနက်ဒါမှမဟုတ်ចောင်းတပ်ပုံထဲမှာဒီယွန်ဒရာဝတ်ထားတဲ့နှဆွဲနီလေးတွေအဲ့ဒါတွေရောသူနဲ့အတူညီကြီးထဲမှာအိတ်ဆက်နေကြသလားဟုတ်ဒီယွန်ဒရာဘာဖြစ်ဖြစ်ဘာလို့ကူးဆိုင်ရမှာလဲကျမနဲ့ဘာဆိုင်တယ်လဲဘန်သူ့ကိုတတ်လိုက်တယ်ဆိုရင်ဘာဖြစ်တယ်လဲကိုမိသားစုကိုတော့ပြန်တက်ပြီးပြီပဲနောက်တစ်ယောက်ထပ်တက်တော့ဘာပူဆူသွားတယ်လဲတကယ်ကလူတက်တရခံရနာဒီဖြစ်ပါစေလို့ကျမကြိတ်ပြီးဆူတောင်းနေခဲ့တာသူတက်တယ်ဆိုတော့ယုံချင်ခဲ့တာဒါပေမဲ့အဖေကိုမြင်လိုက်ရတဲ့အချိန်မှာကျမရဲ့အဲ့ဒီစိတ်ကူဘလောက်မဖြစ်နိုင်တယ်လဲဆိုတာနားလဲသွားတယ်ရနာဒီကဒူလွန်းတယ်ဒူတယ်လို့ပဲပြောရမယ်သူအချင်းမကောင်းတာမကောင်းတာပဲဒါပေမဲ့ညံနေညံနဲ့များတဲ့သူလို့တော့ပြောလို့မရအောင်ညံနေလွန်းတယ်မတားနဲ့လူတက်တရားလူတွေတော့ရနာဒီလူတက်သမားမဟုတ်တဲ့အတွက်စိတ်ပြတ်သွားမှာပဲသူတို့ဘာသာသူတို့ရန်နာတွေနဲ့တွားတွေးချင်နေဆိုရင်ကျမအဖေလေးစာပေးလိုက်ဖို့တင်မယ်ကျမအနေနဲ့ကတော့အဖေမြန်မြန်ဒီသွားရင်ကောင်းမယ်လို့ပဲဆုတောင်းတယ်မျက်ခင်ညူညူတွေပြည့်လွန်လာတဲ့စိုက်ခင်နေ့နေရာတစ်ခုအနာအနေကျမဖြတ်မအောင်လာတော့မိုးရေထဲမှာရရင်ခြံစည်းကိုမိပြီးအဝေးကိုငေးငုံငုံငောင်ဖြစ်နေတဲ့ကောင်းလေးတယောက်တွေ့လိုက်တယ်သူ့ကိုကြည့်ရင်ကျမဘန့်ကိုပြန်သတိရသွားတယ်ဖန်နဲ့ဒီယွန်ဒရာဒီယွန်ဒရာမှာကိုဝင်ရှိနေခဲ့တဲ့အဲ့ဒီညကြောင့်ဘန်ပြောပြရတာတွေအကုန်လုံးနှိပါအောင်ကျမယုံလို့ရပါတယ်။ဒါပေမဲ့ဒီယွန်ဒရာနဲ့ပတ်သက်လာရင်ဘန်စကားတွေအားလုံးအလိညာတွေဖြစ်နေတယ်။အဲ့ဒါဘာဖြစ်လို့လဲ။ဘာလို့လိန်နေညာနေရလဲ။ဒီလိုလိန်နေတာကကျမကိုစိတ်ပူစေတယ်။စိတ်ထဲမှာမတူမတန်တဲ့ကျမအိမ်ကိုအမြန်ပြန်မောင်းလာလိုက်တယ်။အိမ်ရောက်တာနဲ့ယူခန်းနဲ့တန်းဝင်တယ်။အကုန်လုံးပျောက်ဆင်းသွားအောင်အားရပါရတိုက်ချွတ်ပစ်လိုက်တယ်။ရေချိုးပြီးတော့ကျမတို့ကလုံး brush နဲ့အသေးတိုက်ထားလို့ကြောင်ကုတ်ထားသလိုနေရနေတယ်။အဲ့ရတဲ့ရောက်တော့လေကိုယ့်ကိုယ်ကိုအရန်တန့်သွားတယ်လို့မခံစားရသေးဘူး။ယောဂတစ်ခုခုကူးဆက်လာသလိုလိုမတတိဖြစ်နေတယ်။အဲ့လိုနဲ့ဆောင်ကြားမှလူလှိရင်တနိုင်လောက်ကြာသွားတော့ကျမအိတ်အားနေပြန်ထားတယ်။ရေချိုးခန်းထဲထောင်ဝင်တယ်။ရေထက်ချိုးတယ်။ညနှစ်နာရီလောက်ကြာတော့မှချွေလူလူနဲ့အိတ်ပျော်သွားတယ်။အိမ်မက်ထဲမှာကျွတ်တော့အမင်းနေတဲ့ဖိုးကြီးတွေဖေလို့ရှင်လာတာအနားရောက်သွားတော့မှသူတို့မျက်နာတွေကတပြီးပြီးအေးပြောကြလာတယ်။အိမ်မက်တွေကဆိုးတက်တက်ဆိုးလာတယ်။ပန်ကိတ်တွေဖုံနေတဲ့မိရှင်။ထဲဦးထဲမှာနန်းကောင်တွေခုန်ပေါက်နေကြတယ်။ဇုံနှစ်ကိုမိရှင်အမွေလိုက်တော့နန်းကောင်ခြေထောက်တွေဖြုတ်ခွနဲ့ဖြုတ်ခွနဲ့ပြုတ်ထွက်ကုန်တယ်။ပန်ကိတ်ချက်သွားတော့အထဲမှာနန်းကောင်တွေထွေးလိုက်ပါလာတယ်။အမေကကျမတို့ပန်ကိတ်ကိုတင်းစားခိုင်းတယ်။စားလေစားအရှိတယ်တဲ့ခဏလောက်ကြာတော့ကျမတို့ညီမတွေတကက်ကက်နဲ့တီးကြတယ်လေပင်နေကြက်လာတယ်မျက်လုံးတွေပြူထွက်လာတယ်နှံကောင်တွေကစိတ်တက်နေတာကျမတို့ညီမတွေအစိတ်တက်ကုန်တာဘိုက်ထဲကိုမျိုးချလိုက်တဲ့နှံကောင်တစ်ကောင်ကကျမလိမ်မျိုးထဲကနေတွားသွားပြီးပြန်တက်လာတယ်ပါဇက်တဲ့အထိပြန်ရောက်လာတယ်သူ့ကိုယ်လုံးက secret sorry နန်းနေကျမရဲ့သွားနှံတန်းကိုခေါင်းနဲ့ထိုးပြီးအပြင်ကိုတိုးထွက်ဖို့ယုံနေ။မနက်ခင်းလင်းရောင်ကပြင်းစရာမိခိုးရောင်ရေးရဲပါပဲ။ကျမအိရာအနေထားတယ်။နောက်တစ်ခါရေထက်ချိုးတယ်။တစ်ခုလုံးရာသလိုလိုဖြစ်နေသေးတယ်။ရေချိုးပြီးတော့မြို့လယ်ကောင်မှာရှိတဲ့စာကြီးတိုက်စီကိုကာမောင်းသွားလိုက်တယ်။ကျမနဲ့ဘီချင်းကရဲ့ခုံမှာထိုင်နေတဲ့လူစီကထွေးနဲ့နေတက်လှိုင်းလိုက်ထွက်နေတယ်။အနောက်ကိုမသိချင်အောင်ဆောင်ပြီးစာကြီးတိုက်ကွန်ပျူတာထဲကနေကျမအင်တာနက်လိုင်းပေါ်ကိုတက်လိုက်တယ်။
လူပြောက်စင်းနေတင်ပေးထားတဲ့စိတ်မချမ်းမြေ့စရာ website ထဲကိုဝင်တယ်။လူပြောက်စင်းထဲမှာဒီယွန်ဒရာနာမည်ကိုရိုက်ထည့်ကြည့်တယ်။ခဏဆောင်ပါဆိုတဲ့အဝိုင်းလေးကွန်ပျူတာဖန်သားပြင်ပေါ်မှာလေ့လာတယ်။သူ့နာမည်ပေါ်မလာပါစေနဲ့လို့ကျွန်မဆုတောင်းနေထွေးဆိုချင်လာတယ်။ဆုတောင်းမပြေဘူး။ဖန်သားပြင်ပေါ်မှာဒီယွန်ဒရာပုံပေါ်လာတယ်။တောင်းဆောင်တဲ့အတက်ပုံတော့မဟုတ်ဘူး။ဒါပေမဲ့ဒီယွန်ဒရာရုပ်ကတော့အတူတူပဲမပြောင်းလဲဘူး။စမင်းအခွေလိုက်တီအိုင်းလိုက်နာနက်နက်ဆူထားတဲ့မျက်လုံးတွေတလက်လက်တောက်ပါနေတဲ့နှက်ပန်းရောင်နှခမ်းဓာတ်ပုံထဲမှာဒီယွန်ဒရာပြုံးနေဆိုုံနေပြုံးထားတယ်နှခမ်းနေမတိမတာဆူလို့ဓာတ်ပုံအောက်မှာစီထားတဲ့စာဒီယွန်ဒရာဆူဝါခ်စနာမူရ28အောက်တိုဘာ1969ခုနှစ်ပျောက်ဆုံးရက်27ဇန်နဝါရီ1985ခုနှစ်ဒီတစ်ခါလဲကျမလာတွေ့တော့ဘန်းဆောင်နေတယ်။ထိုင်ခုံမှာနောက်လန်ထိုင်လက်ပိုက်ထားတယ်။တတိနေထားနဲ့စိတ်မချမလေးဖြစ်နေတဲ့ပုံစံ။ကျမထိုင်ခုံမှာဝင်ထိုင်လိုက်တော့ဘန်းစိတ်ပြတ်သလိုကောင်းခါတယ်။ကျမကြောင်သွားတယ်။ခေါခါစကားပြောပြီးတဲ့ကငါတည်တည်ချာချာချိန်ယူပြီးစဉ်းစားနေတာ။ဘန်းဆပြောတယ်။ငါဒီကြောင်ခံနိုင်ဘူး။ငါဘာသာငါထောင်ကျနေတာ။ဘဝပြတ်နေတာ။ဒုက္ခရောက်နေတာ။ဒါအခုငါညီမမှာထောင်ဝင်စားလာတွေ့လို့လို့နဲ့ငါ့ကိုယုံတယ်လို့လို့မယုံတယ်လို့လို့မျိုးမျိုးတွေဆွဆွဲနေတယ်။မိတဲ့မိခွန်းတွေကလည်းပါရီမှမသိဘူး။24နှစ်ကြာပြီးတော့မှနေရငါ့ကိုတရားခွင်ထဲပြန်ထည့်ပြီးတရားခံစစ်တယ်လို့လာစစ်နေ။ဒီတော့နေခုလာတဲ့အဲ့ဒီကိစ္စပဲဆိုရင်ဒီမှုကိုမရမကလိုက်ဖို့ပဲစိတ်ဝင်စားနေတယ်ဆိုရင်တခြားလူတွေစီသွားတော့ငါနဲ့လာမတွေ့နဲ့။ငါမတွေ့ချင်။ကျမရနာဒီကိုရှာတွေ့သွားတယ်။ဘာထိုင်ခုံမှာညီညီမဲဆက်ထိုင်နေတယ်။အော်သွားတဲ့အမှုရမပြဘူး။ပြီးတော့မှတက်ပြင်းချတယ်။ဟာ။လီဘီနင်းလေးဆုံထောက်လှုပ်ဆိုင်ရမှာရနာတေးကဘာပြောသလဲ။ရနာအခုအုတ်ကလာဟူမမှာပဲလား။ကျမမပြုံးသင့်ပဲပြုံးမိသွားတယ်။ဟုတ်ဘူး။လေချာဦးဘက်ကဓာတ်ဥပစီစွန့်ပြစ်တဲ့နေရာတစ်ခုမှနေနေတယ်။ဒုက္ခတဲ့စခန်းကနေသူ့အနေထုတ်လိုက်လို့လေ။ဘာလဲပြုံးတယ်။ဟုတ်လား။ဆုံးပြည့်နေမိမနေနေရတာပေါ့ရနာပြောတယ်ဒီရာဝါစနာဆိုတာအကိုရဲ့ရည်စားတဲ့အကုန်နဲ့သူကိုဝင်ရသွားတယ်တဲ့ပြီးတော့အဲ့ဒီလူတတ်မှုတွေဖြစ်တဲ့ညာအကုန်နဲ့ဒီရာအတူတူရှိနေတယ်ဆိုဘာလက်ဝါနှဖန်နဲ့သူ့မျက်နှာသူကားလိုက်တယ်ဘာမျက်တောင်ခန့်နေတာကိုသူ့လက်ချောင်းနေချာနေကျမမြင်နေရတယ်သူစကားပြောနေတာကိုတွေ့တယ်ဒါပေမဲ့ဘာမှတိချမချရအောင်ဟိုးဝါးတွေပဲကြားရတယ်ဘန်းစကားကိုဆက်တိုက်ပြောနေတယ်။ကျမဘာမှမဆိုင်ရလို့ထက်ခါထက်ခါမိတော့မှဘန်းလက်တွေပြန်ချလိုက်တယ်။ခေါင်းကိုမော်တယ်။မှန်ရှင်းတော့ကိုင်းလာတယ်။ငါပြောနေတာနင်ဘာဖြစ်လို့ဒီရောင်းတော့စိတ်ဝင်စားနေရလဲ။နင်နဲ့ဘာဆိုင်တယ်လဲ။နင်ဆောက်လို့လား။ငါတကယ်နားမလည်ဘူးလူပြီ။နင်ခုသိချင်ဆုံးနဲ့ရှောက်မရှောက်ပြောနေတယ်။ပြီးရကုန်ဆောက်ပြနာရီတက်တော့မယ်။ငါ့ကိုနင်ကိုရင်ယုံကြည်ဖို့နင်မှခွင့်ရင်ရှိခဲ့တယ်။နင်ငါ့ကိုမယုံခဲ့ဘူး။အခုငါ့ကိုရုံမခွင့်ရင်နေနောက်ခါထပ်ရပြီငါဘလို့လူလဲဆိုတာနင်သိရလိမ့်ပြီမသိဘူးလို့မညာနဲ့ငါပြောတာနင်နားမလည်ဘူးလားဒါဒီတစ်ခါဟာငါတို့နှစ်ယောက်တည်းနောက်ဆုံးခွင့်ရပဲတကဘာလုံးကငါ့ကိုလူတက်သမားလို့ဆွဆွဲကြပါစေငါလူတက်သမားမဟုတ်ဘူးလို့ယုံချင်လဲယုံကြပါစေသူတို့ဘလို့ထင်တယ်ငါထောင်ထဲကထွက်ရမှာမဟုတ်ဘူးထောင်နေလဲသိတယ်ငါလည်းသိတယ်ငါ့ကိုလွတ်ပြေးဖို့တက်သည်ဘာမှမရှိဘူးပါဒီယန်နေမှမကြံတော့လူတက်မှုဖြစ်ခဲ့တဲ့ငါတို့အိမ်တော်မရှိတော့ဒီတော့ငါဒီထောင်ထဲကနေတသက်လုံးထွက်ရမှာမဟုတ်ဘူးလိပီအဲ့တော့အခုလောလောဆယ်အခုငါကယူဆိုင်တာဆိုလို့တခုပဲရှိတယ်အဲ့ဒါနေမယ်ငါညီမပဲငါမိသားစုငါပြန်တက်ခဲ့တာမဟုတ်ပါဘူးလို့နေယုံကြည်ရင်တော်ပြီနေယုံဖို့ပဲလိုတယ်စံတဲ့သူတွေကငါကောင်းထဲမှာမရှိဘူးဒါပေမဲ့ကျမစိတ်ထဲမှာထင်မိတာတော့အခုအဖြစ်ဘာလို့အပြစ်တင်ရမှာလဲနင့်ကအပြစ်တင်တယ်အခုငါ့ကိုမယုံတဲ့အတွက်ငါနင့်ကိုအပြစ်တင်မယ်ကလေးတုန်းကငငယ်တုန်းကတော့နင့်နေနဲ့ဆိုရေးစွာဖြစ်ရင်ဖြစ်နေခဲ့မယ်ကြောက်လန့်ရစားပြောမိပြောရတယ်ပြောခဲ့မယ်ရတယ်ဘာမှမဖြစ်ဘူးဒါပေမဲ့အခုနင့်သက်ဘလောက်ရှိပြီလဲလိပီ30ကျော်နေပြီမဟုတ်လားအခုဒီငါ့ကိုလူတက်သမားလို့ထင်နေတော့မယ်လားနင့်အသွေးအသားရင်းကကိုမေကိုပြန်တက်တက်ကောင်းလို့နင်ထင်ရနေသေးလားကျမတို့အသွေးသားပါကောင်းနေလို့လေကျမတို့တွေကတိတ်တန့်နေလို့လားကျမပြောလိုက်တယ်က
ကိုထဲမှာအောင်းနေတဲ့ဒေါသအပြင်ကိုစိန့်ထွက်လာနေပြီ။နိုင်ရို့တို့ပြီးဝဝနဲ့ဖောက်ထွက်ချင်နေပြီ။ကျမတို့သူကကောင်းတဲ့သူမဟုတ်ဘူး။ကျမကိုယ်တိုင်လည်းကောင်းတဲ့မိမမဟုတ်ဘူး။ဘန်။ကျမလည်းလူတွေကိုအနာတရားဖြစ်အောင်လုပ်ဖူးတယ်။တကားတွေကိုစောင့်ကန်ဖူးတယ်။ပရိမန်တွေရိုက်ခွဲဖူးတယ်။ကျမကြောင့်တည်ရွာတဲ့တတော်တွေရှိခဲ့ဖူးတယ်။ကျမကိုကျမပြန်ငုံကြည့်လိုက်တိုင်းလက်တီးကအမြဲဆုပ်ထားပြီးသားဖြစ်နေတယ်။ဒါကောင်းတဲ့သူလား။ဟုတ်လား။ငါတို့တွေကအဲ့လောက်ဆိုးတယ်လို့နင်ထင်တာလားထင်တယ်အမိသွေးပါနေတာအဲ့လိုထင်သေးတာလားဟုတ်တယ်ဒါဆိုရင်တော့နေတော့ငါစိတ်မကောင်းညီမလေးဒီရွာပဲမှာလဲလိပီဆက်မမီးနေတော့ကလေးရောပဲရောက်သွားတယ်ပါလို့လိုက်တာလေကျမကောင်းနေတရရမူလာတယ်ဖြားချင်းတလူလူဖြစ်လာတယ်ဘန့်ကလေးသာအသက်ရှင်နေအောင်ပဲဆိုရင်ယောက်ျားလေးလားမိန်းကလေးလားအဲ့ဒီကလေးလေးကအခုဆိုကလေးမဟုတ်တော့ဘူးပေါ့24နှစ်တောင်ပြည့်ပြီပေါ့24နှစ်အရွယ်လူငယ်တယောက်ဖြစ်နေပြီပေါ့ကျမမြင်အောင်ကြည့်လို့မရအောင်ကျမတွေ့တဲ့အဘန့်ကလေးကပခက်ထဲမှာဥဝဲဥဝဲဆိုပြီးအော်နေတော့သူများအောင်မပြောနဲ့ကျမကိုကျမတောင်ရွယ်ရောက်ပြီလို့မြင်အောင်ကြည့်လို့ရမှမရသေးပဲဒီနေ့မွေးနေ့ဆိုရင်ကျမ32နှစ်ပြည့်ပြီအမေအသက်ခံရတော့ကအမေအသက်က32နှစ်လေးအမေကြတော့ဘာလို့လူကြီးလိုရင်ကျက်နေခဲ့တာလဲ။ကျမဘယ်တော့မှအမေလိုရင်ကျက်လာမှာမဟုတ်ဘူး။ဘန်းကလေးကအသက်ရှင်နေအောင်ပဲဆိုရင်24နှစ်အရွယ်ရှိနေပြီ။ကျမကောင်းနေကြောက်စရာစိတ်ကူးယဉ်မြင်ခွင်တစ်ခုဝင်လာပြန်နေ။တကယ်လို့ဒါဆိုတဲ့ယဉ်ခွင်တစ်ခု။တကယ်လို့ဒါအဲ့ဒီလူတတ်မှုတွေမဖြစ်ခဲ့ဘူးဆိုရင်ကင်းနေကြီးမှာပဲအကုန်လုံးအသက်ရှင်လည်းဒါအတူတူတိုင်နေဆက်ဖြစ်နေခဲ့မယ်ဆိုရင်မိရှေကအဲ့ခန်းထဲမှာသူ့ရဲ့မျက်မှန်အကြီးကြီးကိုပင်ပင်တင်ရင်သူ့ကလေးလေးကိုစူးနေငောက်နေတယ်။ကလေးတွေကမိရှေကိုမချင်တဲ့မျက်လုံးနဲ့ပြန်ကြည့်နေကြတယ်။ဒါပေမဲ့သူပြောတာကနားထောင်ကြပါတယ်။တပီယာဝဖီလို့စကားကလည်းအင်မတန်များတယ်။သူ့ယောက်ျားကလေသမားပဲ။တပီယာသူ့လူလင်များနေဖို့တက်တက်ဆောက်ထားတဲ့လေကွင်းအိမ်ကလေးထဲမှာနေတယ်။အိမ်ထဲမှာအချို့တဲ့ပစ္စည်းတွေအစုံလင်ရှိနေတယ်။အတူအချီတွေအဝတ်စားတွေကော်ဘူးတွေအမေကအသက်50စပင်းနေအကုန်လုံးနှီးပါဖြူနေပြီသူ့မထိုင်ရတဲ့ထုံးစံတိုင်းပွားစီပွားစီရန်တွေဖြစ်လို့အဲ့ဒီချိန်မှာအိမ်ထဲကပန်းရဲသမီးလေးဝင်လာတယ်စပင်းနီနီလေးနဲ့အသက်20ကျော်ပင်ပင်ပပကောင်မလေးလက်မှာလက်ကောက်တွေတချွန်ချွန်နဲ့ကောလိပ်ကျောင်းသူလေးပေါ့ဒီမိသားစုရဲ့အသက်ဆက်ဆက်လေးဒီကောင်မလေးစမအသက်ရွှင်ရင်တရွေတီးသွားပြီချောင်းနေတဟုတ်အဆူလာတယ်လေပင်ထဲမှာကျက်ပိတ်လာတယ်ဟိုဘက်နှခုံကျော်မှာရှိတဲ့ထောင်ဝင်စားလာတွေ့တဲ့သူကကျမဘက်ကိုလှမ်းကြည့်တယ်။ဘာမှဖြစ်တယ်လဲဆိုပြီးစူးစမ်းတယ်။ပြီးတော့မှသူ့သားဘက်ကိုပြန်လဲသွားတယ်။အဲ့ဒီညဘာဖြစ်ခဲ့တာလဲ။ဘန်းအခုပြောပြပါကျမတောင်းဝမ်းပါတယ်။ကျမသိရမှဖြစ်မယ်။လီဗီနင်ဆက်မမေးနဲ့တော့ဟာအဖေကဘလို့ပဲဖြစ်ဖြစ်နင့်အတွက်ဘာမှအကျိုးမရှိဘူး။ငါမှအပြစ်မရှိဘူးလို့ပြောလိုက်ရင်အပြစ်ရှိတဲ့သူကနင့်ဖြစ်မသွားဘူးလား။ငါဘောကနင့်ဖြတ်စီးခဲ့တယ်လို့ဖြစ်သွားမယ်မဟုတ်လား။ငါမှပြည့်ရှိတယ်လို့ပြောလိုက်ရင်ရောအဲ့ဒါဆိုရင်လည်းနင့်စိတ်ချင်နေပို့တော့ဆိုတော့မယ်ဟုတ်တယ်မဟုတ်လားဟုတ်တယ်ဘာမှတကယ်ပြည့်ရှိနေမှာကိုဆိုရင်လို့ကျမနှစ်ပေါင်းများစွာကြောင်ရထိတ်လန့်နေခဲ့ရတာကျမပန်းကိုမိခိုးတဲ့တခုထပ်မိလိုက်တယ်ဒါဆိုရင် treaty ပန်းတို့ဆိုတဲ့လူအရော treaty ပန်းတို့ tree ဆိုတဲ့လူကလောင်စားတိုင်လုပ်တယ်ဆိုတာကျမသိတယ်ပြီးတော့စေတံကိုးကွယ်ရတာရစ်ပူစော်တာတွေနဲ့လည်းမကင်းဘူးသူနဲ့ကုန်းနဲ့တငယ်ချင်းဆိုတာလည်းကျမသိတယ်။အဲ့ဒီညတော့ကသူနဲ့ကုန်းနဲ့ဒီရွန်ဒွာနဲ့အတူတူရှိနေတာကိုလည်းကျမသိတယ်။ဘာလို့အတူတူရှိနေကြတာလဲ။ဘာဖြစ်လို့လဲ။ဒါလုံးဝမယုံတာ။နေအဲ့ဒါတွေကိုဘယ်လိုလုပ်သိရလဲ။ဘာကျမမျက်လုံးဆေးဆေးကြည့်ရင်မေးတယ်။သူ့မျက်လုံးတွေကကျမရဲ့နှစ်ထင်မှာထိုးထွက်နေတဲ့စပင်းနီနီလေးစီကိုရောက်သွားတယ်။အဖေပြောပြတာ။အဖေကထွေးတီပန်တို့စီမှာကျွေးတင်နေ။အဖေဟုတ်လား။အခုတော့အဖေလို့တောင်ခေါ်နေပြီလားရနာဒီပြောတာရနာဒီပြောချင်တာပြောငါမသိချင်ဘူးလေပြီနေလူကြီးဖြစ်ဖို့အချိန်ရောက်ပြီဘသူ့ဘာမှနေမှာလဲဆိုတာရွေးတင်ပြီအဲ့ဒီညကဘာဖြစ်ခဲ့တယ်လဲဆိုတဲ့မေးခွန်းတစ်ခုကိုနေမှာသာနေတသက်လုံးလိုက်ရှာနေချင်တယ်တဘောပဲဘသူ့စကားကိုယုံမလဲဘသူ့ဘာမှနေမလဲငါဘာမှသာနေစမ်းမှာအဲ့ဒါအကောင်းဆုံးပဲနားဆင်ပြီးခဲ့တဲ့အတွက်အလုံးကိုကျေးဇူးတင်ပါတယ်နောင်လာမယ့်ပိုင်းဆက်များကိုလည်းစောင့်မျှော်နှာစင်ပြကြပါအောင်နော်ကျမရွှေတုတ်ပါ